ไอ้มาตะนิดๆนี่มันเอาโอเคเนี่ยมันเอาสันนอกนอกแว้จ้าละရှင်ป่าวไว้มั้ยลูกซีเซียนอะไรป่ะซีสุเนี่ยอะไรอยู่ป่ะเนาะไอ้ตะบวยนี่ตะบวยเอาสันซีเซียนอ่ะรู้ดิอะคู่อะคู่แหละตะบวยมีอย่างเงี้ยมันคุณน่ะอดีตยายปี้ได้อดีตยายปี้ได้ဥစ္စာนี้ปี้บ่าวไว้สุเปียอ่ะนี่คุณน่ะนี่จังเต็มแล้วอะไรอยู่ป่ะเนาะไอ้หลุดดาวชอบขึ้นนี่แล้วบรัชขึ้นนี่อ่ะอดิก็ไอ้ยောက်ไปป่าแล้วดิก็เป็นแม้นหลุดป่
ိုယ်တိုင်ပဲကိုဒီကိုရှင်ကိုကောင်းလို့တာကိုကောင်းလို့တာကိုလို့တာဆိုဟာကိုမဒီဇိုင်းဆွဲတတ်တယ်သူကဒီဇိုင်းကောင်းကောင်းဆွဲတတ်တယ်သူစကီးနဲ့တေချာဆွဲတတ်တယ်သူ3ကိုလို့ဆွဲပြီးတော့ပြန်ပြီးကိုကိုလူနဲ့ကောင်းကောင်းอ๋อแล้วแล้วดีไอ้อันคู่อ่ะกวนละดีไซน์บ่ถั่วละมั้ยครับกวนละดีไซน์มาเออไว้สุดเอาตบจ๋าล่ะจ๋าเลยโหจ๋าเลยสอตูเนี่ยก็ใช้เทศาไตมีพี่บ่เนาะเบะโลลุชินเนี่ยบาลุชินเนี่ยสุดาเลยบ่เนาะซะซะจริงเนี่ยอูดูลุดาสอตะชู่หาลีเนี่ยอักแค้ลีอ้ายนี่ชื่อไปมั้ยเลยม้าโหโปรเจคตอร์เน้ตัวดาบ่อ่าดีกั่นมาบาลุชินเนี่ยอูมาคลอสเซ็ตสุดุชินดีกั่นมาบาลุชินเนี่ยเบียสอไฟไตมีพี่ดาเบเนี่ยมาบาปิสิท้าเมียสอบ่เนาะอธิกโกเนี่ยอต้องแก้มาหาลีดิဆွဲဆွဲပြီးတော့လောက်တာပေါ့ဆက်အကုန်လုံးလုပ်ပြီးပါတယ်ဟုတ်အကုန်လုံးလုပ်ပြီးဆက်ဆက်ဆက်ရပါတော့ဘာလို့လဲသူလိုအပ်တာဆိုရင်သူလည်းဝင်သူလိုအပ်တာအကုန်လုပ်ပြီးတယ်ဟိုမြောက်ကတန်တန်လေးသေးသေးမှပဲဟုတ်ဟုတ်ပါပြီအဲ့တော့အခုဟို surprise လုပ်မယ်ဆိုတာကရောအကိုရောပါအောင်မလားသူရောပါဝင်လို့လားသူတို့မပါဘူးသူတို့မပါသေးဘူး surprise တွေကတော့ surprise သူတို့ကအဓိကအောင်သူကြားထဲမှာဟိုအတန်တုံးကိုအခက်ခဲလေးရှိရဲအဲ့အဲ့အဲ့ဟိုသူ fan အချို့တွေတော့သိတယ်ပေါ့နော်အဲ့တော့အဲ့ကြားထဲမှာသူပြတ်သွားတဲ့အရာကိုသူတို့ပြန်ပြီးစားထုတ်ပြီးရတဲ့ဘောပေါ့နော်သူတောက်လျှောက်ပြန်ပြီးတော့ present တွေတော့ပြန်လုပ်ပြီးနေတယ်အဓိကအောင်သူဖြစ်တဲ့ present တွေကိုသူအဲ့လိုပြန်ပြီးသူပြန်ပြီးချက်တယ်အဲ့လိုလုပ်ရအောင်ဆိုလို့ရှိရင်ရဲ့အကြောင်းလဲဆိုအများဆုံး9ယောက်ရှိခွဲရတယ်အကူလို့ရတာပေါ့နော်ဘာဖြစ်တခုခုအရေးအကြောင်းအဓိကကတော့တချင်းဆိုလို့ရှိရင်ခါကျစက်ကဖုံးလို့မရတော့သူဟို join ရတဲ့ chain plug ကတခုခုဖြစ်တာလို့မျိုးဆိုလို့ရှိရင်ဒီမှာတော့အဲ့ဒါနားလဲခါကျတော့ဟိုကိုစက်ဆုံနေလဲစိတ်ချတော့အဲ့ဟာတော့သူစိတ်ချတယ်တဲ့ကြည့်ရတော့အလိုလိုရှိနေတယ်ဂျန်နဲ့အရာလဲအားလုံးရှိနေပါလေဝမ်းစုအောင်ဒါတော့ဝမ်းစုအတွက်အဆင်ပြေတာဝမ်းစုအောင်ကောင်လာအတွက်ဘယ်လိုမျိုးပြန်ပြီးတော့ဆက်ဖို့လုပ်တာဟိုတော့အဲ့ဟာကြီးဘယ်လိုမျိုးဆက်ရေးစီလို့နားမလဲဆက်ဆိုလို့တီဗီအောင်ဖွင့်တယ်ဘူးအဲ့သူရဲ့အဓိကသူကဝါသနာပါတာ fashion mind နဲ့ဟောဆိုတော့သူ့ကိုအဲ့လိုမျိုးကိုလုတ်နိုင်တဲ့အပိုင်းလေးပေါ့နော်အဲ့လိုမျိုးလေးရဲ့နောက်သချင်းမိုင်းကိုအဓိကအခုသူ့ကိုဖွေမှဆိုလို့ရှိရင်လည်းတောင်းတော့ကဆိုလို့ရှိရင်လည်းသူသူကြည့်လိုက်တဲ့အချိန်မှာလူလေးရဲ့သချင်းလေးကိုပုံပြလိုက်တယ်အကြောင်းအရာလေးစဉ်းစားပြီးပေါ့နော်သူကအဲ့လိုသချင်းရေးဖို့တီးလိုက်တာနဲ့ဆိုတော့တခါလဲဘာအကြောင်းအရာရေးပါလားဒီလိုလေးဆိုမိုက်တယ်ဒါမှမဟုတ်လို့ရှိရင်ဒီထဲမှာစီကြည့်လိုက်တဲ့အခါကျလိုအပ်တဲ့သချင်းပေါ့နော်အဲ့လိုအဲ့ဟာတော့ကိုယ်ကကြွန့်ကျင်တဲ့အပိုင်းပေါ့တချင်းမှာဒီဟာကိုထည့်လိုက်တော့မှနောက်ချင်းကပေါ်သွားမယ်အဲ့ဒါမျိုးတော့တည်အဲ့လိုသူနဲ့သူနဲ့ကျွန်တော်တောင်တည်လာခြင်းမဖြစ်ဘူးအဲ့တော့ကိုယ်ဆင်ပြေတယောက်လိုတာကိုတယောက်ဖြည့်ပေးပေါ့အဲ့လိုအမြဲမမမရက်တီဗီအားပေးကြတဲ့ပိသက်တွေအားလုံးကသူအရင်မဲ့ဖြစ်ပါတယ်လို့အဲ့ပိသက်တွေအတွက်လည်းအမြဲစူးစမ်းနေပါတယ်လို့ဆက်ပြီးတော့လည်းစူးစမ်းပါဘူး